Mayam Bogala Manura Kanda Badana Radanan Dobe Baki Bimadi Gogosa Obadedo Mayanga Dodi Bogalam Bogo Go Anura Kanda and send the Nan Song Shao Badana Radanan Badana Dodi Hudo Yerana don't Yerana Zangi go to be Jogabade and Baki Bima Lumbi Mija Legomi Idi Ido Lay Gogosan now that the Pampu Bamu Gogosa Diago Obadi don't people they get Legomi Matigi. Now that yak, Raja, no? Now that yak is Raga, Bama Mogu, now that the Pampu Bamu Gogosa Diakitwa, Agudu Diave. Eddie, now that the Pampu Banide Gogosa Diaga, the Rogo, what they are going to let me take the cabin. Fellow Pietwa Lazura, D. Matigi Nabaga, Doga, Bogogosa, Sonshoki, Dalanago, Masonshoki, Boguri, Chipa. Madana look was so at the Yerana, don't Yerana get you go, jog about it, lambido, go no pitch up like on it, do they? No? I didn't know pitch up like a papilla. It didn't even go goes in a Ubahada, the Yada Galanga, the Wada Geneva to Mother Gondo. Egasrio, Himawadi, Himawadi, Babari, Nifadi, Himawadoya Cody, Namina. It told me taking Havado, the Dinewa go goes in a Toko goes at the Yajo. Dinewa gogoza na to gogoza dia jong bin hien ubahada daya da hien pan nei se khan ya do adaya da chi yue ni di atwa jong kalan gadawa tilon twa ja gon ni chi do takin na pi loka nai nibbhade don phit se chin kha adat gon do ma twa nai ja gon ni phi be ekha sriyo khya khya do daba thi ga himawadi himawanda do au nai himawadi babari himawada do au nai Himawada yakodi nami na himawada balu hudo amina mafya nipati piwe niya li'i. Di gogoza diaga waibin nise laite chinkama. Gogoza danje anise kaniyare adwa jau duruha. Nabi na loga ate nabi na loga ma dobi na da na pipoya adwa. Maswan na indobe himawada dore ma. Himawada dango ami biubiro siyade uga himawada na dobiya. The Ujara Kajara Uzano, the Buddhist Jumbo, no? Bada, Bada, Amishida, Dauma, Bada, Giralo, Koso, Ada, Nabaludi, Gapia. Tito, Duro, and Hinadola, Ato, Kani, Sila, Jinze, Bamadi, Jinze, Vinyan, Jinze, Lo, Koso, Ada, Jinze, the other, let him see the Kaniba. But he had the other, the Gosin, the Ujin, Tabo, Pigeon, so the Gudu, come to let see the Dalila Kaniba. Eri Gani Ma Paga Wang Bido, Nisa Biladle, Conaga, Coco Satia. Now that the Pampu Bamu Coco Satia, Pago a young candidate, now that the Pampu Bamu Coco Sale. A Mugin de Guma, Agadi, like some media, now that the Pampu Bamu Agadi, like her, no? Eri Ajigli, the Gumayi, the Gai, the Singan Gidra. So, Gidelo, Mabjohan, he melo, Libogori, Boadako, Ninja, Madwabula, a saint and Madan neighbor. Mabilo, Dilo, a saint, Naya, the Lesuralego, Puin, and any the Boko on Tapjong, Ganjong, no? You can go to Roni, the Echin Kalima, Gandhi, Amadan, Tansimbo, and do it. So, Kudo Gandhi was in Yanoya, Melo, Puni, Johnny, and Mapuno. Kudo Gandhi was in Yanoga, Mesrojin, Diganiga, they be a saint, and Mille, Goni, a Jopin. A senda along Yama did it, along a gonga, a Jodiago, Yashi Gamel, Toya Drawadu, and in a Bellonimale. Along my mofa, eh? No? Senda Jibo, isn't it? Chabu Javama. Zodiga the day, Jibo. Throw Nigo no. Lugambo, what you like, Messrin, a Saint Bishiga, Boga. Luga, what do you like, Janta Tongi? Lubere Bogore, Jilalo, Jandra, Yagi, Nihaga. Dido. Yinga Zodiga, the day along Lutanda, Natanda, Nivan, Chanda, called it Luna Nivan, Lutan or Chanda go. Ye were don't have beetle, so don't beetle, Gomugudo, Janitan Slure. A go Loduga, Nivan Chanda, the Kuba, so don't be Gomugudo, Janitan Slure. Lugan Bobo Jenna do the Super Udo Jenna do the Sister Najena do the Udi Jen Dula. Zodiga, the day along Lutanda, Natanda, Nivan Chanda, Dijana, don't go, you don't have be Gomugudo, you like.
အကောလုံးဒုက္ခနိဗ္ဗာန်ချမ်းသာတစ်ခုပဲရည်ရွယ်တောင်းတာပြီးကောင်းဖို့ကုသိုလ်ပြုတယ်ဝိပဿနာဆိုဖြာသာသနာတော်တွင်မှာတတိယနှစ်ယောက်လာဖြစ်တယ်နှုတ်လုံးတတိယကြီးပဲချမ်းသာကြဘာကွာချသွားတယ်ဆိုတော့လူချမ်းသာကိုလိုလားတတ်မဲ့တဲ့တဏှာတရားနတ်ချမ်းသာကိုလိုလားတတ်မဲ့နေတဲ့လူစည်းစိမ်နတ်စည်းစိမ်ကိုလိုလားတတ်မဲ့တဲ့တဏှာတရားခြံရံပြီးကောင်းဖို့ကုသိုလ်ပြုကြတယ်ဇောတိကတတိယက
ဘုရားအလောင်းပေါ်မှာမကျင်နှက်ချက်ဒေါသတရားကြီးခံရပြီးတော့ဒုက္ခကံဒီကိုဖြစ်လျာပေါ်မှာတော်တော်ခံများများလေးဖြစ်တော်ခဲ့ထွန်းလိုက်တဲ့အချိန်ခါကျတော့ဘာဖြစ်လဲဒီကံကအကျိုးပေးတဲ့ဘဝတစ်ခုကိုရရှိပြီးဆိုရင်ထိုးပေါ်မှာဒေါသဖြစ်လာဘာဒေါသလဲဘုရားအလောင်းအပေါ်မှာမကျင်နှက်ချက်ဒေါသအမျက်ဖြစ်ဘုရားအလောင်းပေါ်မှာမကျင်နှက်ချက်ဒေါသတွေအမျက်ဖြစ်နေတဲ့အတွက်ကြောင့်ဘုရားအလ
တို့ရဲ့ပရိသန်ရဲ့မျိုးစေ့ကိုသွားပြီးတော့သတ်မှတ်ချက်မှတ်ချက်ချပြီးပေးလိုက်ဘယ်လိုမှတ်ချက်ချပေးလဲခုနကလောဘချင်ရန်ထတဲ့ကံကလောဘကြီးတဲ့လူဖြစ်အောင်ပရိသန်တွေမှာတက်ကသတ်မှတ်ချက်ပေးလိုက်ဒေါသချင်ရန်ထပြီးတော့ထူထောင်တဲ့ကံကအကျိုးပြီးတော့မယ်ဆိုရင်ဒီကံကလည်းပရိသန်တွေမှာကိုကဒေါသကြီးတဲ့လူဖြစ်အောင်သတ်မှတ်ချက်ပေးထားပြီးသားဖြစ်ရင်လို့မရတော့ ကိုယ်ဒီနေရာမှာလဲနောက်တတ်တဲ့ဘာပူပန်နေတဲ့မသိကြီးတွေအဲ့ဒီမသိကြီးတွေရဲ့ကုတ်ကုတ်စတရားကသူတို့ရဲ့ထူထောင်ထားတဲ့ကုသိုလ်ကံတွေကိုဝိုင်းပြီးတော့ညှစ်ထားတော့သူတို့ကသူတို့ရဲ့ပရိသန်တွေမှာကိုယ်ကအလွန်အစင်တန်းနေတဲ့ပရိသန်တွေဖြစ်စေဆိုပြီးတော့သတ်မှတ်ချက်ပေးထားတယ်အဲ့ဒီလိုသတ်မှတ်ချက်ပေးလိုက်တဲ့အတွက်ကြောင့်လဲသူတို့ထူထောင်ထားနေတဲ့အနှစ်နှစ်သောင်းပါဝန်ကျင
Riyare Achinkanjara Amadan Sima Gomphipita Dhru Bhavyo Jale Nathamayan Dhamma Bhupi Vititi Vata Dhadani Dhamana Dhamangadava Egam Baba Dhaya Nidhaya Yaka Yoniya Obana Mangambana Vishyadaya Kakama Vasara Dhivetu Nipada Sama Asviro Miyangadu Dika Nata Vata Vyasiji Masla Vyasiga Jale Gomitaka Choro Ajija Vyasiga Javi Bobby sing a car night. We the devil that are done in Nadando Gala Balo. The mana, the man, you hunt Yago, Gadawa, Jinja, Jogo, Bamia, Atoka, Jago, Nim, Shibali, yet. Egam, Baba, the high young, Yoma, the Missway, Diago, Nidaya, Ami, Yaka, your Niam, Balu, Amu, and Noya night. Obana, Shibo, Gejaya, Lego, me. Magone, Missway, Diago, a young Camido, do. And then Nadolo. ยหันเตียรี่ก็จิตจันโจก็บ่เมอัฏฐกะเบิ่มเลยบลุรี่ลาบิขึ้นจะยะเรกวยโดดปิสิจิมะหละปิสิกะรีบิอมากัมปานะปิสิยะเตยะกะงาโดก็ปิสิเลบะหลุดั้นนี่เดปิสิยะเตยะกะโดดีกะกามวัตระเทวีโตกามวัตระนับเยชอกะโดนัยนิพพานนิพพาดาผิดบ่อยู่นี่จะยะเลโกมีโดก็ปิสิเลบะอะเปถอกบะหลุดั้นนี่เดตะการะมะวะรี่ก็ลั่นจี้ไล่จะตรุก กามวัตรณัตติชอกกันมาตั้วพี่တော့ขึ้นนี่ได้ยะดิธรรมะนี่ก็อสิ้นเนี่ยไม่ตั้วหูล่ะนี่ป่ะยะหันတော်นี่ปะกะอสิ้นเส้นพี่တော့ไม่ป่ะเนาะบาจ่องเนี่ยตะเลยสรแล้วตรุตีละไม่สิ้นเจลุเลยบ่ฮู้ตมะรีไม่สิลุเลยบ่ฮู้ปัญญาไม่สิลุเลยบ่ฮู้ป่ะบ่มะก้อมหมู่อกุโตกันนี่เนี่ยย่อเสร็จพี่တော့ก้อมหมู่กุโตกันนี่ก็ทุรองแก่มีเดอะตั่วจ่องดิโลพะยะล่ะ ดาจองตะกายนี่ตะกมายนี่กันตะคู่ทุรองนี่ตั้นตั้นชินๆนี่ทุรองบ่ไม่รู้ล่ะรู้ป่ะเนี่ยนี่สิอุตตรกันนี่ทุรองนี่จักเอาเลยนี่สิพญาตอดโดยหลุรั้นจักนี่สิชิมีหลุรั้นจักนี่สิอลุเยเสร็จเล่นเนี่ยมากว่านี่ไทเนี่ยหลุမျိုးนี่ဖြင်းๆจ้ะตังการีก็นี่สิลุๆซุนๆหลุรั้นนี่จักไอ้นี่ล่ะนี่สิหลุรั้นนี่แหละไอ้ด้วยดีก้าวหมู่กุตุฤาหมาโลภะโทมะโทสะโทมะโมหะ Mamana Eta Misriya. The Agudo Anjiri, Chayan B. Lurambo, Dobamana, but the Italian is Jimbo Dore, no? You let the Fagale come up with the Fagale Dora, they did a Loba, they did a Mamana, they did it. Jambia Loga, Loba machine, Nilo Pibamana, Lurum Hofun or Pipare, no? You know, Loba, they did it, but they look Pondo Vagado, Drabo, Nenero, Meeting Long Liver. ဒီကမကြီးနေတကကြီးတွေဘက်ကလောဘကြီးရင်ဘုန်းကြီးတွေဘက်ကတော့ဘုံမိတဲ့လောက်မိပါတယ်နော်ဘုန်းကြီးတို့ကတော့သုံးခန်းနဲ့ဘုန်းကြီးဆိုတော့နည်းနည်းနားလဲခဲဖွင့်မယ်လေဆိုလို့ချင်းသဘေဘုံဟောကြီးလိုက်မယ်ဆိုလို့ချင်းငါပြောသည်ဆိုလဲသုံးလုံးဟုတ်တယ်ခေါလားဘာပဲဖြစ်ဖြစ်ပေါ်လေလှူလိုက်မယ်ဆိုလို့ချင်းသုံးလုံးနေတော့လှူကြတယ်ဒီတော့တရားသီးဆိုလဲသုံးလုံးငါပြောသည်ဆိုလဲသုံးလုံးဟော
အပင်နေထိုင်တဲ့ဒီမိဇ္ဇိမဒေသမှာလဲသူစံအံဩဘယ်တခုဖြစ်ပေါ်လာခဲ့မယ်ဆိုလို့ရှိရင်အကျွန်ုပ်ကိုအကြောင်းကြားပါဆိုပြီးတော့ဒီလိုဂရိသစ္စာတောင်းထားကြတယ်။အဲဒီလိုဂရိသစ္စာတည်ထားပြီးတော့နတ်သားနှစ်ဦးတို့ကျင်ကြီးလာလိုက်တာဘလောက်ကြာသွားလဲ။ကတ္တဗ္ဗမြတ်စွာဘုရားသာသနာတော်မှသည်ဥဒိနောဘောဓဗ္ဗမြတ်စွာဘုရားသာသနာတော်သို့တိုက်အောင်ဗုဒ္ဓံတရအသင်ရှိရလို့ခေါ်ဆိုအပ်တဲ့အသင်ရှိရကတကပါလုံးအဲဒီဘလူးဘဝမှာပဲကြီးနေခဲ့ရနော်။အဲဒီလိုဒီနေရာကနေပြီးတော့လောကမှာဥစ္စေတော်မြတ်စွာဘုရားဖွင့်လာပြီးဆိုကြသည်နော်မြတ်စွာဘုရားပြိတန်ရဲ့ဒီနေတော်မူတဲ့အချိန်ခါမှာလဲ32ပါးသောအံ့ဩဘော်ရာတွေဖြစ်ပေါ်လာခဲ့ပါတယ်ငလျင်လေးအကြည့်ကျတုတ်ခဲ့တယ်အဲဒီအချိန်ခါမှာလဲဒီနတ်သားတို့ကသတိမထားမိဘူးအလားတူပဲမြတ်စွာဘုရားအလောင်းတော်မွေးဖွားလာတဲ့အချိန်ခါမှာလဲဒီနမိတ်ကြီးတွေဖြစ်ပေါ်ခဲ့ပါတယ်မြတ်စွာဘုရားတွေ့တော်မူတဲ့နေ့မြတ်စွာဘုရားဖျားဖြစ်တော်မူတဲ့နေ့အဲ့ဒီနေ့တွေမှာလည်းဒီနမိတ်ကြီးတွေဖြစ်ပေါ်ခဲ့တယ်ဒါပြင်းနဲ့သိတ်တရီမထမ်းမိကြဘူးဒါပြင်းနဲ့လို့မြတ်စွာဘုရားဝါဆိုလပြည်နေမှာပင်စဝဲကြီးငါအိုအမှုရှိတဲ့ယဟန်တော်ဒီသောလောကတတခွေမဆက်ရောက်လာကြတဲ့နတ်ပြည်မှာအပေါင်းတွေကိုမြတ်စွာဘုရားဓမ္မစကြာတရားဟောကြားပြတာဆုဆုံးမှတော်မူပါတယ်အဲ့ဒီဟောတော်မူတဲ့နေ့ကြတော့ဘာဖြစ်လာလဲဟောတော်မူတဲ့နေ့ကြတော့ခါတိုင်းနေ့တွေမှာဖြစ်ပေါ်တဲ့ထူးဆန်းအောင်းဝင်တဲ့ပို့ပြီးတော့အချိန်ကြာညောင်းနေတယ်။အခမ်းမဲ့ပန်းနေဖွင့်ကြတဲ့အခမ်းမဲ့အသီးတွေကြီးကြတယ်။ဒီလောကလုံးမှာရောင်ကြီးတော်တွေကတဝန်းဝဲနဲ့ထွန်းလင်းတောက်ပနေတယ်။ရင်းငလျင်းတွေကလည်းအကြည့်ကျတုံ့လှုပ်နေတယ်။ထူးဆန်းအောင်းဝင်တွေကအမျိုးမျိုးနဲ့ပြည့်နေတယ်။အမတန်အချိန်ကြာကြာကြီးဖြစ်နေတဲ့အချိန်ခါကြတော့သန္တကိရအနတ္တကဘယ်လိုအကြောင်းကြောင့်ဒီလောက်ထူးဆန်းအောင်းဝင်ရတယ်ဖြစ်နေပါသလဲလို့လှမ်းမြှောက်ပြီးဆင်ញင်လိုက်တဲ့အခါမြတ်စွာဘုရားကပြစ္ဆဝဲကြီးငါ့အိုအမှုရှိနေတဲ့နတ်မြမာရင်ကိုဓမ္မစက်ညာတရားဟောကြားပြတာသို့သောမှာနေပြီဆိုတာမြင်လိုက်တော့သွားပြီးတော့တရားနာတယ်နော်မိမိရဲ့နတ်စစ်တီပြိဿတွေနဲ့အတူသွားပြီးတော့တရားနာပါတယ်ဒါပေမဲ့လည်းစိတ်ကမဖြောင့်ဘူးမဖြောင့်တာကဒီတရားနာပြိဿတဲ့ကိုလှမ်းမြောပြီးလိုက်ပြီးရှားဖွေကြည့်လိုက်တဲ့အခါမိမိရဲ့မိတ်ဆွေဖြစ်တဲ့ဟိမဝတ္တနတ်သားမတွေ့တော့ငါမိတ်ဆွေနောက်ကြလေချင်းဒါလောက်ကောင်းမွန်နေတဲ့တရားတခုမနာကြလိုက်ရလေချင်းဆိုပြီးတော့မိတ်ဆွေအတွက်တကြောင်ကြကြဖြစ်နေ။အဲဒီလိုတကြောင်ကြကြနဲ့တရားနာနေလိုက်ရတဲ့အတွက်စိတ်ကမဖြောင့်တော့တရားမရဘူး။တရားလည်းမဆုံးသေးဘူး။ဒီနေ့ညမှာမြတ်စွာဘုရားကနေမွေမိလေးမှစတဲ့ပြီးဓမ္မစကြာတရားကိုဟောတော်မူပါတဲ့။နေဝင်သွားပြီးတဲ့နောက်လက်ထွက်လာတော့လေဓမ္မစကြာတရားကမဆုံးသေးဖြစ်နေတယ်။မဆုံးသေးတဲ့အခါကျတော့ဒီသန္တာကိရနာသကလည်းတရားဆုံးအောင်မနာနိုင်တော့ပဲနဲ့ဟိမဝတ္တနာသထံသွားခေါ်ပြီးတော့မှငါအတူတူပြန်လာပြီးမြတ်စွာဘုရားထံမှာအမတန်ချိုးမြင့်ကောင်းမြတ်တဲ့တရားဒေသနာတော်တွေကိုနားကြတော့မယ်ဆိုတဲ့ဒီရွယ်ချက်ဖြင့်သူကတကောနဲ့သူ့ရင်အမျိုးမျိုးတွေဖန်ဆင်းပြီးတော့ကောင်းငင်ခင်းပြီးဟိမဝတ္တနာသရှိရာအရာကိုအသွာဟိမဝတ္တနာသကြီးကလည်းအလားတူပဲဟိမဝတ္တမှာအခမ်းမဲ့ပန်းတွေကပင်လုံးကျပွင့်နေကြတော့အခမ်းမဲ့သေသီးတွေကလည်းပင်လုံးကျပြီးနေကြတော့အမတန်ထူးဆန်းအောင်ဝေရာတွေကိုကြာရှည်စွာတွေ့နေရတဲ့အတွက်ဒီလောက်ထူးဆန်းအောင်ဝေရာတွေရှိမောဓမ္မတချိန်တစ်ခါမှမဖြစ်ခဲ့ဘူးသေးဘူးဒီတချီတော့ငါမေဆွေတတကိရနန္ဒခေါ်ပြီးတော့တို့ပြောပါကြမယ်ဆိုတဲ့ဤရွယ်ချက်ဖြင့်တတကိရနန္ဒကိုသွားခေါ်မယ်ဆိုတဲ့ဤရွယ်ချက်ဖြင့်ရှိမောဓာကသူကလည်းယင်ယထအမျိုးမျိုးတွေဖန်ဆင်းပြီးတော့ကောင်းငင်ကြီးကအလားရာဇဂျိုမြို့တနည်းအားမှကောင်းငင်ညာမှဆုံရပြီဆိုကြသို့နော်အဲ့ဒီလိုကောင်းကင်ရမှာဆုံးတဲ့အချင်းခံမှာအောက်ကပြဿနာလေးတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့ဦးဇင်းတို့ကာလီအမည်ရှိတဲ့အမျိုးသမီးတူပဲဒီကာလီအမျိုးသမီးကရာဇဂျိုမြို့သူဖြစ်ပါတယ်ရာဇဂျိုမြို့သူဖြစ်ပေမဲ့လို့သူကကုရဒဂရမြို့မှာတွားပြီးတော့အိမ်အောင်ကြတယ်ကိုွန်ရလာတဲ့အချင်းခံမှာမိဘရထန်ရာဇဂျိုမြို့ကိုပြန်ပြီးတော့မွေးဖွားမယ်ဆိုတဲ့ဤဝဲချင်းဖြင့်ရာဇဂျိုကိုပြန်လာပါတယ်ကိုွန်သားရဏာကတော့ဦးဇင်းတို့သာသနာတော်မှာနောက်တစ်ချိန်အလွန်ထင်ရှားတဲ့သောနာကုတိကန္နမထေလို့ခေါ်ဆိုတဲ့ယဟနာမထေမြတ်တစ်ပါးဖြစ်ပါတယ်။အဲဒီမိခင်ဖြစ်သူဒီကာလီအမျိုးသမီးကသို့သောနာကုတိကန္နမထေအလောင်းထရာလေးကိုဝန်ရှိနေတဲ့အချိန်ခါမှာရာဇဂျောမိဘအိမ်ပြန်လာပြီးတော့ဘုံ90အထက်ပြတ်တတ်တဲ့တက်ပြီးတော့ကိုဝန်ကြောင့်ဖြစ်ပေါ်နေတဲ့ပင်မဆင်းရဲမှုကိုပယ်ဖြောင်းရင်းလင်းညှင်းခံနေတဲ့အချိန်လေးပေါ့။အဲဒီအချိန်ခါမှာကာလီအမျိုးသမီးရဲ့အိမ်ရဲ့အထက်ကောင်းငင်ညာမှာမန္တာကိရနန္ဒနဲ့ဟိမဝတ္တနန္ဒတို့ကလည်းသွားဆုံမိကြတယ်။အဲဒီလိုဆုံမိလိုက်တဲ့အချိန်ခါမှာအကျိုးအကြောင်းမေးမြန်းလိုက်တဲ့အချိန်ခါကျတော့တယောက်ရဲ့အကြောင်းတယောက်ကြီးပြောပြကြပြီးဆိုကြတော့အဲဒီအချိန်ခါမှာ
Dilo Tuzan Awe, a John Ayari, Velo, a John John Pibo, Laya, Badale, Subido. Pibo, Laya, a John Yango, Tadagira, Nadaga, Himawata, Nadago, Sabido, Miki, no? Hima Marida, Badi Haria, now give a Himonda Yewa, Himonde Yewa, Abiza, Gombana, Dada, the Hadi, Loga, Dadu, Nepada. Mama Damo Dologi, Ubano, Isa, Domaze, Gambo, Dedi. Tina Karanina, Ubana. Marida Aswiro Hima Weda Name Ima Badi Hariya I the Govyadi Hadiga Kiwala Hima Wandi Yewa Himo Dado Adwin the Death Night Dalhi Na Ubanan Pipo Yue Ladiga Mahoba Bisa Goda Dada Diloga Dado Dunipada Bisa Goda Dada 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 Diloga Dado Dunloga Dada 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 Sajawala, take the loan. Then the songs are devil, a poor seat to cook with Sajawala, the cook provider. That is Sajawala, won't take the loan, along Jane who can eat it, and over Chibare. No? Well, we don't eat our way, you people, I have an answer. Mamma Damoda, Dama Damoda, Jacket, Logi, Logan, open up one from Bobo, you not a Mokapa baby. Mamma Damoda, Jacket, Logan, my boy, baby. Is I Yene, the Master Gan, the Master Jadia, did not own Yakopo, did he? Hoja, Jada, Sotomara, Mubabe. Did not Mandamuda, Piacinga, did the Master Jadia, did not overset him, Hoja, Nida? Did not Garanina to a John Job. Ima Badi Haria, eat a gold Jadi Hadi, open up the bones with Nagaba. He Piacin, the Master Jadia, Hoja, Jada, again, so that the John Diaja, did a gold Jadi, Chibo, Laraba, so be the amazing. Any lo amazing video, now Jaroma, to go follow the air. So, so, go for you, you get it, Katali, no? Is that Banarada Uba, the Dodi Baradi Uba Tida? No man, no man, that Hara Handa Badama Goramam. Himawada, a zero Himawada Name, is that your lady girl? Banarada Uba, the Dog, Banaradi, yes, it's the same. I am your dog, Ubo, Liba, baby. No man, Viva Radi, Yawa, and Yum Yodoki, Tonin Dauba, the Sidon, Yan Kadiga, Uba, he does you, you in it above it. No manama, Mayolia, go get you, Dodoki, Boga, Bagawa, as I see the Anido, go Yakido, Mudo. But Haran, Lunado, you see, I just look at Mudo. Goraman, Goraman, where watching of Yakiago, and I, Yaku, I can't night. Mayang ado di bata ma tua yau punya jaga gonzo. Jero jine garo. Panara di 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 yes yes ngaya nyodo ubo ni wazula jine cebare. Nadia ma sejawa la cinta tau ma. Layau bintia najar nado ya yang lini na bumi maya yang lini nado wazat dan zadiya yang lini nene coba ni re. Layang jaya, mereka daya roya yang memburu nene tak tahu ni baru sudah pun. Dologa jodoh sama sama dah nyasar biasa ini kurma cepol lada yang ini dia nak jemar roya yang ini kau langsung biru tonton cincin ni dia akan cepat eh dah jang. Di kurma lepa cincin yang dia kau jodoh ini dia tua yang berkurma jaya oh. Di kurma cincin yang dia di belu sini. Mayo leo de Gonjezuto, Doja, Boda, Zure, Migole Yado, Mure, Ranzure, Migole Yado, Mure, Kono Govani, Pedro Mure, Yada Suje, Lunado, Yada Suje, Chibare, Bajon. Dear Mugu, Juba, Dear Mugu, Mabuana, Hilo Janzi Seguba, Hilo Janzi Segu, Mabuana, Sandy Chin, Lune Nadi, Yamari goes to Nidja, Jaja, Nana, Hoja, Jada, Sosumani, Yada Sukibare, Jaja. Di korban, saya baca nama dia ke, tu, tu ayam itu punya dia, baju, sebiji tu juga tajun, no? Biro, di tajun dia ke, si mawar dan nada galat terus, kami ni apa guru, mau bahu. Tada biro, nada galat kami ni apa guru, mau bahu, mau bi melu, biro, gober si gahu, cukup, siapa ini, apa ini, mana sih huru, melu aku na, lo ada. Tadi gober mu, apa ini saya ni, mana sih huru, melu lo ada le, turan le, bade le, kau di mana? Cuma wajah nada gabu, bayar pun misteri. Mana logam apa bayar ni kat sini ni? Lugalah bayar lo, abis kan? Enggalah bayar lo, abis kan? Bayar abis gambir lo, logam apa? Tiada ni, amium yo honi jadi apa? Cepat,
ခေါ်နေတဲ့ဒီတရားတွေနဲ့ပတ်သက်ပြီးတို့အနေနဲ့ကရှင်းနာမှုမရနိုင်ဘူး။ဘာကြောင့်လဲ။ကတ္တဗမြတ်စွာဘုရားသံဃာတော်အတွင်းတို့ကအနည်းနဲ့3တိုင်တိုင်တို့ကဘုရားရှင်ရဲ့တရားတော်တွေကိုသိသိကျကျသင်ယူခဲ့တယ်တတော်ကောင်းကြီးဖြစ်တယ်။ဒီအရှင်ဝါရီကကျေးဇူးပြုနေတော့တို့အမှန်မှန်ခွက်ကြဝေဖန်နှိမ့်တဲ့သွားအားရှိ။ဘုရားရှင်ရဲ့သီလကျင့်စဉ်၊တမာတိကျင့်စဉ်၊ပညာကျင့်စဉ်တွေကိုလည်းတကယ်လက်တွေ့ကျင့်ခဲ့တဲ့တတော်ကောင်းကြီးဖြစ်တယ်။မိမိကိုယ်တိုင်ကျင့်ထားတဲ့အတွက်ကြောင့်ဒီကျင့်စဉ်တွေနဲ့ပတ်သက်လို့လည်းတို့ကဝေဖန်နှိမ့်တဲ့သွားအားဖြစ်နေကြတယ်။အဲ့ဒီဆိုရင်ရှင်းနေတော့ကိုယ်ပဲစိတ်ကမှမှားသွားမှသူတို့ကသိသိကြည့်ရနော်သိမှုတဲ့အတွက်ကြောင့်သူကဗန္ဒာဂီရနာမင်းကိုပြန်ပြီးတော့မေးတယ်ဒီအမေးပြေလေးတွေကခဏကဥစဉ်ပြောနေတဲ့အရှင်သောဏကုတိကန္နမထေရဲ့အလောင်းလျာရဲ့မိခင်ဖြစ်တဲ့ကာလီအမျိုးသမီးသောတပန်ကြီးကိုအကြောင်းဖြစ်တယ်နော်အားရကုန်လည်းသိကောင်းပါလေနော်ပြီးတော့ဒီအမေးပြေလေးထဲမှာဘုရားရှင်ရဲ့ဂုဏ်တော်တွေလည်းပါနေပါတယ်သစ္စာလေးပါးနဲ့ဆက်တဲ့တရားစကားတွေလည်းပါနေပါတယ်နော်ကဲဒီမဝတ္တနာမင်းကခုလိုတာတာကြီးရနာမင်းကဘုရားကိုကုညော်ဖို့ရဖိတ်ကြလိုက်တဲ့အချိန်ခါမှာသူကဗာပြန်ပြီးတော့မေးတယ်ယေစီမနောသုပ္ပနိဟိတောတဘဘုဒေသုတ္တရိနောယေစီအိဋ္ဌေအနိဋ္ဌေသတင်္ဂဘာဒဝတိကတာဒီမဝတ္တတာတာကြီးရအစိရောတာတာကြီးရနာမင်းကိစီအတော့ပါနိအတ္တထောသင်္ကိုယ်တိုင်းဖွင့်မြင်တွေ့ရှင်ခဲ့သောဘုရားရှင်၏မနောစိတ်အရှင်တော်သည်ဓာတိနောဓာတိကုန်နှင့်ပြည့်စုံတော်မူသည်ဖြစ်၍သဗ္ဗဗုဒ္ဓေဒုက္ခတိဩတော်လုံးစုံသောတတ္တဝါတို့အပေါ်၌သုပ္ပနိဟိတောချစ်ချင်းမုံခြင်းအလင်းမရှိပကတိတည်တံသောစိတ်ဓာတ်ရှိတော်မူပါ၏လော။သူမိတဲ့မေကွန်ဘလို့အသိဉာဏ်နဲ့ဒီလိုနော်တာတာကြီးရာအစိရောတာတာကြီးရာနာမည်ကိစီအတောပါနိဘောထောသင်္ကိုယ်တိုင်းဖွမြင်တွေ့ရှိခဲ့ရသောဘုရားရှင်သည်ဣဋ္ဌေသာအလိုရှိအနှစ်သက်မြတ်တို့အသောဣဋ္ဌာယုံ၌၎င်းအနိဋ္ဌေသာအလိုမရှိအမနှစ်သက်မမြတ်တို့အသောအနိဋ္ဌာယုံ၌၎င်းသင်္ကပတာချင်းမုံသောအဖြစ်ပွားလာတတ်သည်ကာမဝိတ္တဖြာပါဒဝိတ္တဝိန္ဒဝိတ္တတိဟုသောကျန်စီစိတ်ကိုမှုဝိတ္တတရားကိုဝတိကတပစ္စကင်ရှင်နိုင်နေအောင်ပြုတော်မူမူအပ်ပြီးပါပြီလောမိဂွန်းနှစ်ခုတူနေနော်ပြီးတော့သင်္ကိုယ်တိုင်းဖုံးမြင်တွေ့ရှိကြရတဲ့ဘုရားရှင်မှာတာရိကုံနဲ့ပြည့်စုံပါရဲ့လားတဲ့နော်အဲ့ဒီတာရိကုံနဲ့ပြည့်စုံကြည့်တဲ့အခါရဝအလုံးတို့အပေါ်နဲ့ချစ်ချင်းမုံရင်လုံးလုံးမရှိဘဲနဲ့မိမိရဲ့စိတ်ကိုကောင်းစွာထမ်းနိုင်ပါရဲ့လားဒါကသိအေးကြီးတယ်နော်ဘုဒ္ဓနဲ့လူလောကလူသားတရားရီအနည်းနဲ့ကြည်နေတာမကုန်ခန်းသေးတဲ့တရားဘက်ကစမ်းကြည့်ရင်တူဘောတူချစ်ချင်ဆိုရင်ကျင်တတ်တယ်တူဘောတူကမုန်းတည်တယ်ဆိုရင်မကျင်တတ်ကြဘူးခုဘုရားရှင်ကိုကိုယ်ပဲသိကြမဲ့ပုဂ္ဂိုလ်တူဒီမဝတ္တနတ်ဘက်ကလည်းမင်းနေဘုရားရှင်မှာတရားရီအပေါ်နဲ့အဲ့ဒီချစ်နေတဲ့သဘောမုန်းနေတဲ့ဒီသဘောတာချစ်နေတဲ့စိတ်ထားမုန်းနေတဲ့ဒီစိတ်ထားလေးကိုရှိသလားမိတ်ကြီးအဲ့ဒီစိတ်ထားကျင်းစင်မှသူကကိုယ်ပဲသိနေပြီးတော့ဒီကကြီးကိုယ်ပဲသိတာမှုအပိုင်းကိုကြံပြီးနည်းနည်းလေးစဉ်းစားကြည့်တာဒီထက်မှတော့ဘာကျမပါပါကမင်းကြီးမင်းကလေးကိုယ်ပဲတဲ့ပုဂ္ဂိုလ်နော်အဲ့ဒီမင်းကြီးမင်းကလေးကတရားရည်အပေါ်မှာရှိတဲ့စိတ်ထားမုန်းတဲ့စိတ်ထားအဲ့ဒီစိတ်ထားလေးတွေညာတို့မှကျင်းရဟမ်ကြံပြီးစဉ်းစားကြည့်တာဒါကိုယ်ပဲတဲ့ဆိုတာသိအရေးကြီးပါလေဘဝတခုကတည်းကမြုပ်နှံပြီးတော့ကိုယ်ခွင့်နေတာအကျိုးတရားကိုရှားခွေတာမိမိတို့ကိုယ်ခွင့်စိတ်ကြရမယ်ပုဂ္ဂိုလ်မှာဘယ်လိုဂုဏ်အင်္ဂါတွေရှိတဲ့နဲ့ဆိုတာကတော့တန်းဆင်ရမယ်အပိုင်းဖြစ်တယ်နော်ကဲကိုကြီးမကြီးသားသူမဲနေတာကဒေမဝတ္တတာကြီးရာအစိရောတတာကြီးရာနာမည်ကိစ္စအတော့ပါနိအတ္တထောသင်္ကိုယ်တိုင်းဖွမြင်တွေ့ရှိခဲ့ရသောဘုရားရှင်ဤမနောစိတ်အရှင်တော်သည်ဓာရီနောတာတိကုန်နှင့်ပြည့်စုံတော်မူသည်ဖြစ်၍သဗ္ဗဗုဒ္ဓေဒုက္ခတိဩသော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 တတ္တဝါတို့အပေါ်၌သုပ္ပနိဟိတောချင်းချင်းမုံခြင်းအလင်းမရှိပကတိစိတံသောစိတ်ဓာတ်ရှိတော်မူပါ၏လောတတ္တကြီးရာအစိရောတတ္တကြီးရာနာမည်ကိစ္စရတော်ပါနိဘောထောသင်္ကိုယ်တိုင်းဖွမြင်တွေ့ရှိကြရသောဘုရားရှင်ဤဣဋ္ဌေသာအလိုရှိရာနှစ်သက်မြတ်တို့အပ်သောဣဋ္ဌာယုံ၌၎င်းအနိဋ္ဌေသာအလိုမရှိရာမနှစ်သက်မမြတ်တို့အပ်သောအနိဋ္ဌာယုံ၌၎င်းသင်္ကပတာချင်းမုံသောအဖြစ်ပွားတတ်သည်ကမဝိတ္တဇဘာဒဝိတ္တဝိန္ဒဝိတ္တတိဟုသောဉာဏ်တိစေကုဟုကိုဝတိကတပေစာကျင်ရှင်နိုင်နေအောင်ပြုတော်မူအပ်ပါကြီးလော
ဒါရင်ကုန်နေပြည်ဆောင်ပြီးတော့ပြဝါရီအပေါ်နဲ့ဖြစ်ခြင်းနဲ့မရှိဘူးမုံကြီးနဲ့မရှိဘူးဖြစ်ခြင်းမုံကြီးကင်းနေတဲ့သိခါရောက်ရှိပါရဲ့လားဒါတစ်ချက်အလိုရှိရမြင့်တဲ့မြတ်လို့ရတဲ့အိခါရုံမှာပဲဖြစ်စေအလိုမရှိရမနစ်တဲ့မမြတ်လို့ရတဲ့အိခါရုံမှာပဲဖြစ်စေအဲ့ဒီအယုံနေအပေါ်မှာဖြစ်တဲ့မုံနဲ့သိခါတွေကိုအခြေခံပြီးတော့ကာမဝိတ္တဒါဝရဝိတ္တဝိဟိန္ဒဝိတ္တလို
ဒကာတိုင်ကြီးတွေစိုက်ထားတယ်ဒကာတိုင်ကအပေါ်မှာ16တောင်မြင့်မယ်ဆိုလို့ရှိရင်ထိုတိုင်ရဲ့ရင်းမြုပ်ထားတဲ့အပိုင်းဟာလည်း16တောင်လောက်ပဲရှိတယ်အလွန်ကြီးမားတဲ့သလုံးကြီးတွေကိုမြို့ဒကာအဖြစ်နဲ့တိုင်စိုက်ထားတာဖြစ်လို့အဲ့ဒီတိုင်ကြီးတွေဟာအရက်လိမြက်နာမလာတဲ့လေပြင်းမှုန်တိုင်းတွေဘယ်လိုပင်တိုက်ခတ်တော်လဲတောင်လုံးမှုလုံးလို့မရှိဘူးအလားတူပဲတဲ့ဦးဇင်းတို့မြတ်စွာဘုရားပရဝါဏီခေါ်တဲ့တစ်ဖက်သာသနာတော်ရဲ့ဆက်ကျင်ဘက်ဝါဒအမျိုးမျိုးကလာပြီးလေပြင်းဘုံတိုင်းတွေတိုက်ခတ်ဘယ်လိုမှတုံ့လုံးမှုမရှိဘူးဒေဝဗုဒ္ဓမကိလေသာမံမိစုမံအပိသင်္ခါရမံအစရှိတဲ့ဒီလိုယန္တုတွေဘယ်လိုပင်လာပြီးတိုက်ခတ်တော်လဲဥဒ္ဓတော်ဘုရားရှင်မှာတုံ့လုံးမှုလုံးလုံးမရှိဘူးအဲ့ဒီတုံ့လုံးမှုမရှိဘဲနဲ့စိတ်ထားသည်ဥဒ္ဓတော်ချစ်ချင်းမုံချင်းလုံးလုံးကင်းပြီးတော့ကောင်းမွန်စွာထားနိုင်တဲ့စိတ်ထားရှိအဲ့ဒီကောင်းမွန်စွာထားနိုင်တဲ့စိတ်ထားမှာမဟာပတ္တဝီမြေကြီးနဲ့တူတဲ့စိတ်ထားမျိုးဥစ္စေတော်မြတ်စွာဘုရားမှာရှိမဟာပတ္တဝီမြေကြီးနဲ့ဘယ်လိုတူတယ်လို့ပြောတော့ဟိုမဟာရဟုလောကတာတုတ်တာမှာမြတ်စွာဘုရားရှင်ရဟုလောကကိုသုံးမှတ်ထားတယ်နော်မဟာပတ္တဝီမြေကြီးနဲ့တူနေတဲ့စိတ်ထားလေးရှိအောင်နေဖို့မြတ်စွာဘုရားကရှင်ဟုလောကရှင်ရဟုလောကကိုသုံးမှတ်တယ်နော်တရားဓမ္မရဟုလောကပထဝီရသုစေပိနေခိပန္တိအသုစေပိနေခိပန္တိဂုဏကတံပိနေခိပန္တိမုဋ္ဌကတံပိနေခိပန္တိခေလကတံပိနေခိပန္တိပုဗ္ဗကတံပိနေခိပန္တိလောဟိတကတံပိနေခိပန္တိနာသတေနပတဝီအတ္တိယတိဝဟရာတိဝဇိကုသတိဝါယဟုလာခြေတယဟုလာတရားထာပိဖြစ်သည့်ဖြင့်အနိုင်ကိုင်းပွားရလောကဥပမာတိကပထဝီယမြေကြီးပေါ်၌သူစိန်ပြီးစင်ကြဲတဲ့အရာဝတ္ထုကိုလည်းပဲနေခိပန္တိပြချားကြကုန်၏အတုစိန်ပြီးမစင်ကြဲတဲ့အရာဝတ္ထုကိုလည်းပဲနိခိပန္တိပြစ္ဆာကြကုန်၏ဂုထကတံပြီးမစင်ပင်ဖို့ကိုလည်းပဲနိခိပန္တိပြစ္ဆာကြကုန်၏မုဋ္ဌကတံမုဋ္ဌကတံပြီးခြင်းငယ်ဖို့ကိုလည်းပဲနိခိပန္တိပြစ္ဆာကြကုန်၏ခေလကတံပြီးဒရွေးကိုလည်းပဲနိခိပန္တိပြစ္ဆာကြကုန်၏ပုဗ္ဗကတံပြီးပြီးကိုလည်းပဲနိခိပန္တိပြစ္ဆာကြကုန်၏လောဟိတကတံပိသွေးကိုလည်းပဲနိခိပန္တိပြစ္ဆာကြကုန်၏ဒေနာထုကဲ့သို့ပြစ္ဆာခြင်းကြောင့်ပထဝီမဟာပတ္တဝီမြေကြီးသည်နာဇာအတ္တိယတိဝါရှက်လဲမရှက်နဟရာယတိဝါရှက်တော်မူလိမရှိနဇီကုသတိဝါဆက်ဆုပ်မူလိမရှိမြေကြီးပေါ်ကိုကြည့်ပေါ့နော်စင်ကြယ်နေတဲ့အလုံးမွေ့ကြိုင်နေတဲ့အရာဝတ္ထုတွေကိုလည်းပြစ်မချဘူးလားပြစ်ချတယ်မစင်ကြယ်တဲ့အရာဝတ္ထုတွေကိုလည်းပြစ်ချတယ်မစင်းတွေကိုလည်းပြစ်ချတယ်၊ကျင်ငယ်တွေလည်းပြစ်ချတယ်၊သရွေတွေလည်းပြစ်ချတယ်၊နှက်တွေလည်းပြစ်ချတယ်၊ပြီးတွေသွေးတွေကိုလည်းပြစ်ချတယ်။အဲ့ဒီလိုပြစ်ချခြင်းဒီဟုသောအကြောင်းကြောင့်ဒီမဟာပထဝီမြေကြီးမှာရှင်းလို့ဘူးဆိုတာရှိသလား။ယွန်းရှာဆက်ဆုံးမှုပါရှိသလား။မရှိဘူး။သူတော်ကောင်းဆိုတာအဲ့ဒီလိုမဟာပထဝီမြေကြီးနဲ့တူတဲ့စိတ်ထားရှိရ။ဘုရင်တို့မြတ်စွာဘုရားမှာအဲ့ဒီလိုစိတ်ထားမျိုးရှိရလား။ဒီမျိုးကိုမေးတာပဲ။ဘုရင်တို့မြတ်စွာဘုရားမှာလည်းဒီမဟာပထဝီမြေကြီးနဲ့တူတဲ့စိတ်ထားရှိအလားတူပဲဥဒ္ဓတော်အာဘောဓာတ်နဲ့တူတဲ့စိတ်ထားလေးရှိရတယ်သူတော်ကောင်းဆိုတာနော်မိမိတို့ကသူတော်ကောင်းဖြစ်ချင်ရင်မိမိတို့ရဲ့စိတ်ဓာတ်ကလေးတွေကိုပြုပြင်ပြောင်းလဲပေးဖို့လိုတယ်ဘယ်လိုအာဘောဓာတ်နဲ့တူရမလဲရေပေါ့ပကတိရေတဲ့ကိုစင်ကြဲတဲ့အရာဝတ္ထုတွေကိုသွားထည့်မထည့်ဘူးလားထည့်မစင်ကြဲတဲ့အရာဝတ္ထုတွေလည်းသွားထည့်တာပဲမစင်တွေကိုလည်းရေနဲ့သွားပြီးထည့်လိုက်တာပဲရင်ငယ်တွေနှက်တွေတွေတွေသွေးတွေပြည်တွေလည်းရေထဲမှာသွားပြီးမထည့်ဘူးလားထည့်ထဲလိုက်ခြင်းဒီဟုသောအကြောင်းကြောင့်ဒီရေကရှင်နှုံးမှုယွန်းရှာဆက်ဆုံးမှုဖြစ်သလားမဖြစ်ဘူးသူတော်ကောင်းဆိုတာအဲ့ဒီစိတ်ထားရှိရနော်မစင်ကြဲတဲ့အရာဝတ္ထုတွေနဲ့ဘယ်လိုပဲဆုံးရပါစေလောကရန်ဘယ်လောကရန်နဲ့ပဲဆုံးရပါစေရှက်မှုယွန်းရှာမှုဆက်ဆုံးမှုဖောက်ပြန်မှုမရှိရအာဘောဓာတ်နဲ့တူညီတဲ့စိတ်ထားရှိရမယ်တုံ့လုံးမှုမရှိရနောက်တစ်ခုဒီသောတ္တမိဖို့မိရဲ့ကိုအမတန်မှွေးကြင်နေတဲ့အရာဝတ္ထုတွေသွားထည့်ရင်လည်းဒီမိကမလောင်ဘူးလားလောင်တယ်အမတန်ညှင်းနှွှဲနေတဲ့မစင်ကြဲတဲ့အရာဝတ္ထုတွေသွားထည့်လည်းလောင်တာပဲကျင်ကြီးတွေကျင်ငယ်တွေနှက်တွေတွေတွေပြည်တွေသွေးတွေချွေးတွေသွားထည့်လည်းမလောင်ဘူးလားလောင်လိုက်တာပဲအဲ့ဒီလိုလောင်လိုက်ရခြင်းကြောင့်ဒီတေသောဓမ္မရှင်တို့မှုရွှေရှာမှုသက်သေမှုတွေဖြစ်သလားမဖြစ်ဘူးသူတော်ကောင်းဆိုတာကအဲ့ဒီလိုပဲဘယ်လိုလောကရဏီပဲတိုက်ခတ်တိုက်ခတ်လာလာတင်းစွတ်တတ်နဲ့တူညီတဲ့စိတ်ထားမျိုးရှိရတယ်။သင်ကုထူးတွေ့ကြရတဲ့ဘုရားရှင်မှာဒီလိုတင်းစွတ်တတ်နဲ့တူညီနေတဲ့အလွန်သတ္တဝါတို့အပေါ်၌
ချင်းချင်းမုံကြီးနေกินပြီးတော့ကောင်းကောင်းထားနိုင်တဲ့စိတ်ဓာတ်ရှိရလားဒီစိတ်ဓာတ်မကြီးနော်နောက်တစ်ခုဝါရောတပကတိလေးရှိပေါ့စင်ကြယ်မွှင်းကြိုင်နေတဲ့အရာဝတ္ထုတွေကိုလည်းသူတိုက်ခတ်သွားတာပဲမစင်ကြယ်တဲ့အရာဝတ္ထုတွေကိုလည်းတိုက်ခတ်သွားတာပဲကျင်ကြီးတယ်ကျင်ငယ်တယ်နတ်တွေတွေတွေပြီးတယ်သွေးတွေရဲ့အနတ်အမျိုးမျိုးတွေကိုလည်းသူတိုက်ခတ်မသွားဘူးလားတိုက်ခတ်သွားဒီလိုတိုက်ခတ်သေဆောင်သွားရခြင်းဒီဟုသောအကြောင်းကြောင့်ဒီဝါရောတမှာကရှက်မှုရွံရှာဆက်ဆက်မှုတွေရှိသေးလားမရှိဘူးသူတော်ကောင်းဆိုတာအဲ့ဒီအတိုင်းပဲနော်ဝါရောတနဲ့ဒုညီနေတဲ့စိတ်ထားမျိုးရှိရအဲ့ဒီစိတ်ထားမျိုးရှိအောင်လဲကျင့်ရတယ်မိမိစိတ်ဓာတ်ကိုပြုပြင်ပြောင်းလဲပေးရတယ်ကိုယ်တင်ကိုယ်တိုင်ဖွင့်မြင်တွေ့ရှိကြရတယ်ဘုရားရှင်မှာဝါယောတနဲ့ဒုညီနေတဲ့တုံလို့မှုမရှိတဲ့ဒီလိုစိတ်ထားမျိုးရှိပါရဲ့လားမိကြီးနော်ကဲဒီကကြီးတွေမိုက်တွေလည်းဘုန်းကြီးကမေးကြအောင်လဲမင်းကြီးတို့မင်းကလေးတို့မှာအဲ့လိုစိတ်ထားမျိုးများရှိရလားဟင်ကိုယ်ငွေမဲ့အပိုင်းလေးတွေမှာနည်းနည်းရွေးချယ်ကြအောင်ပါပေါ့ပေါ့ဆက်ဆက်ဟုတ်ဘူးနော်မိမိရဲ့အသက်တချမ်းကိုအနှင်းမီလှုံ့နှံပြီးတော့ကိုယ်ကိုယ်စိတ်ကတဲ့လုပ်ငန်းမပြောမလုပ်တဲ့ပုံကိုယ်တွေကိုသွားပြီးအထွတ်မြတ်တဲ့ကိုယ်ကိုယ်စိတ်ကနေခဲ့ရင်အမတန်အစင်တန်းမြင့်နေတဲ့အကျိုးတရားတွေရရှိနိုင်ပါလျက်မိမိတို့အတွက်ဆုတ်ယုတ်ပျက်စီးမသွားနိုင်ဘူးလားသွားနိုင်တယ်။မင်းကြီးမင်းကလေးကိုသွားပြီးရှေ့ကိုတော့ဘာမှမဖြစ်ဘူးမဟုတ်ဘူးဒီဘက်ကအလွန်မမြတ်နေတဲ့တဏှာကောအလိုလိုပျက်စီးသွားတယ်နော်။အထက်ဆရာကြီးတွေကိုသွားပြီးရှေ့ကိုတော့ဘာမှမဖြစ်ဘူးမထင်နဲ့အလွန်မမြတ်နေတဲ့ဆောက်တည်ထားတဲ့ဒီတဏှာကောအလိုလိုပျက်စီးသွားတယ်ဒါကြောင့်အလွန်တန်ဖိုးရှိနေတဲ့ဒီတဏ္ဍဂုံကိုပြစ်ပယ်ပြီးတော့အမတန်တန်ဖိုးနဲ့ပနေတဲ့မင်းကြီးမင်းကလေးတို့အထက်ဆရာကြီးတို့ကိုသွားပြီးကိုယ်ကိုယ်ရှိကမိခဲ့မယ်ဆိုရင်မိမိတို့အတွက်များစွာအကျိုးတွေဆွေယုတ်ပျက်စီးပြီးတော့သွားနိုင်တယ်ဒါတတိရှိကြနော်ကဲနောက်တစ်ခုဥစဉ်တော့ဒီဖျားရှင်ရဲ့စိတ်ထားလေးပေါ့ရဝါရီအပေါ်မှာစိတ်ထားပုံနဲ့ပတ်သက်ပြီးတော့ရဝါရီရဲ့ခန္ဓာဒုက္ခကိုရည်ဆောင်ပေးတဲ့နေရာရဝရီရဲ့ဆင်းရဲဒုက္ခကိုပယ်ရှားပေးတဲ့နေရာမှာဘယ်လိုရှိလဲသဗ္ဗတတ္တိတုတမစေတောသဗ္ဗတတ္တိတုခတိဥတ္တလုံးဆုံးသောတတဝါတို့အပေါ်၌တမစေတောညီမြသောစိတ်ထားရှိတော်မူ၏ဘုသိတို့ဖျားရှိရဝရီရဲ့ဆင်းရဲဒုက္ခကိုပယ်ရှားပေးတဲ့နေရာမှာပဲဖြစ်ဖြစ်ရဝရီရဲ့ချမ်းသာဒုက္ခကိုရွတ်ဆောင်ပေးတဲ့နေရာမှာပဲဖြစ်ဖြစ်အကုန်လုံးညီမြတဲ့စိတ်ထားရှိတယ်ဘယ်လိုညီမြလဲယာနိသောအတ္တနိဓာတိသောပရိသုယာနိသောအကျင့်ကဲ့သို့သောစိတ်ဓာတ်သည်အတ္တနိမိမိအပေါ်၌အထေရှိ၏ဓာတိသောထိုကဲ့သို့သောစိတ်ဓာတ်မျိုးသည်ပရိသုအခြားတစ်ပါးသောတတဝါတို့အပေါ်၌လည်းပဲအထေရှိပါပေ၏မိမိအပေါ်မှာထားရှိတဲ့စိတ်ဓာတ်မျိုးသဘာဝရီအပေါ်မှာအမြဲတမ်းထားတယ်မိမိရဲ့ဆင်းရဲဒုက္ခကိုပယ်ရှားလွတ်တဲ့စိတ်ဓာတ်ရှိသလိုသဘာဝရီရဲ့ဆင်းရဲဒုက္ခကိုလည်းပယ်ရှားပြည့်လို့တဲ့စိတ်ဓာတ်မိမိရဲ့ချမ်းသာဒုက္ခကိုရွတ်ဆောင်ခြင်းနဲ့စိတ်ထားရှိသလိုသရဝရီရဲ့ချမ်းသာဒုက္ခကိုလည်းရွတ်ဆောင်ပေးခြင်းနဲ့စိတ်ထားရှိတယ်။သင်္ခါကြီးကကြားလာကြည့်တယ်ဒီကကြီးလေဒီကမကြီးလေ။အဲ့ဒီစိတ်ထားမျိုးသရဝအလုံးမှရှိကြတယ်။ဆိုရင်ဒီလောကကြီးဟာချမ်းသာဒုက္ခတွေနဲ့ပြည့်မနေနိုင်ဘူးလား။ပြည့်နိုင်တယ်။လူလူချင်းသရဝရီခေတ္တခဏတွေ့ကြုံရတယ်။ဒီလိုမုံမြတ်တဲ့စိတ်ထားလေးတွေတူဖို့တူမထားနိုင်ဘူးလား။ထားတယ်ဒီလိုဆိုရင်ဥစဉ်တို့ရဲ့ဘုရားရဲ့သားတော်ဘုရားရဲ့သမီးတော်ဘုရားရှင်ရဲ့သားတော်သမီးတော်အဖြစ်ခံယူခြင်းတဲ့ပုဂ္ဂိုလ်တွေဒီစိတ်ထားမျိုးတွေမွေးပြူပေးဖို့မလိုဘူးလားသိလို့အပ်တယ်နော်နောက်တစ်ခုယာတိသောမန္တရိမဟာမယယယာတိတာတိသောစိဉ္ဇမာနဝိကာယယာတိသောအကျင့်ကဲ့သို့သောစိတ်ထားမျိုးသည်မန္တရိမဟာမယယမေရောမာယအပေါ်၌အထည်ရှိပါ၏တာတိသောထိုကဲ့သို့သောစိတ်ထားမျိုးသည်စိဉ္ဇမာနဝိကာယဖြစ်သိဉ္စမနာအမျိုးသမီးအပေါ်၌လည်းပဲအဋ္ဌိရှိပါပေ၏တစ်ဖက်ကမေရောမာယအပေါ်မှာထားရှိတဲ့စိတ်ထားတစ်ဖက်ကသိဉ္စမနာအမျိုးသမီးအပေါ်မှာထားရှိတဲ့စိတ်ထားအတူတူပဲမေရောမာယနောက်တနည်းပြောရင်တော့နတ်ပြည်နတ်လောကရောက်ရှိသွားတဲ့အတွက်တန်တုတ်တိတ္တနတ်သားပေါ့နော်ဒီနတ်သားအမှုပြည့်တဲ့နတ်တွေကိုမြတ်စွာဘုရားအဘိဓမ္မာသွားပြီးတော့ဟောပြတယ်သန္တာဝဆင်းဒုက္ခတွေကုန်ခန်းစေခြင်းနဲ့စိတ်ထားနိဗ္ဗာန်ချမ်းသာဥတည်နေတဲ့ချမ်းသာဒုက္ခကိုရရှိသိခြင်းနဲ့စိတ်ထားဖျားရှင်တန်တမ်းမှာမရှိဘူးလားရှိမေရောမာယအပေါ်မှာဒုက္ခကိုပယ်ရှားပေးလို့တဲ့စိတ်ထားနိဗ္ဗာန်ချမ်းသာကိုရရှိလို့တဲ့စိတ်ထားရှိသလိုဈိဉ္စမာနအပေါ်မှာလည်းဆင်းရဲဒုက္ခကိုပယ်ရှားပေးလို့တဲ့စိတ်ထားနိဗ္ဗာန်ကိုရနိဗ္ဗာန်ချမ်းသာဥတည်နေတဲ့ချမ်းသာဒုက္ခအမျိုးမျိုးကိုရရှိလို့တဲ့စိတ်ထားရှိတယ်နည်းနည်းလေးမှညော့မသွားဘူးဒီလိုဆိုရင်ဒီစိတ်ထားတွေဟာဒကာကြီးတွေကောင်းလားမကောင်းဘူးလားကောင်းပြီကိုသားသမီးပေါ်တော့စိတ်ကစိတ်ထားတစ်မျိုး
သူများတတ်သမီးအပေါ်ကျတော့စိတ်ထားကြမျိုးဒီလိုထားတယ်မလားမထားတယ်ဘူးဒါလေးတွေသိပြီးတော့တန်ဖိုးရှိတဲ့အခြေခံရည်ကြီးမှုလေးတွေဖြစ်ပါတယ်နော်ဥစဉ်တော့ဗုဒ္ဓဘာသာတွေဟာတဥ့နဲ့တဥ့ဒီလိုသိထားလေးတွေသာရှိကြမယ်ဆိုရင်ပေါင်းတဲ့ဆက်ဆံရေးတွေမှာအမတန်ပြည့်လည်ပြီးမသွားနိုင်ဘူးလားကုသိုလ်တရားတွေသိပြီးတိုးပွားမသွားနိုင်ဘူးလားသိတိုးပွားနိုင်တယ်သိကောင်းတဲ့သိထားနော်ယာတိသောပိဋိရိသောတော်တဏိတာတိသောသုဘပုဒ်တိယာတိသောအကျင့်ကဲ့သို့သောသိထားမျိုးသည်ပိဋိရိသောတော်တဏိဖန်ရင်သုတော်တဏမင်းတရားကြီးအပေါ်၌အတ္တိရှိပေ၏ဓာတိသောထိုကဲ့သို့သောသိထားမျိုးသည်သုဘဗုဒ္ဓဥယိတော်သုဘဗုဒ္ဓအပေါ်နေလည်းပဲအတ္တိရှိပါပေ၏။ညတော်ရာတို့ရဲ့ဖခင်ဖြစ်တဲ့သုဘဗုဒ္ဓနော်။သုဒ္ဓရဏမင်းကြီးနဲ့ညီကိုပါပဲ။ဒီတော့ဖခင်ဖြစ်တဲ့သုဒ္ဓရဏမင်းတရားကြီးအပေါ်နေအရတ္တဘုဂ်ကိုတည်စေလို့တဲ့စိတ်ဓာတ်ဆင်းရဲဒုက္ခကင်းစေလို့တဲ့စိတ်ဓာတ်ရှိသလိုဥယိတော်ဖြစ်တဲ့ဘာရွေးတော်လားဥယိတော်လားနော်။သုဘဗုဒ္ဓအပေါ်မှာလဲဆင်းရဲဒုက္ခကင်းစေလို့တဲ့စိတ်ဓာတ်နိဗ္ဗာန်ချမ်းသာကြီးကိုရည်စည်လို့တဲ့စိတ်ဓာတ်ဒီစိတ်ဓာတ်တွေရှိပါတယ်။နည်းနည်းလေးမှယော့ပြီးတော့မသွားပါဘူးနော်။ယာတိသောပုဒ်ရေယဟုလေတာတိသောဝတ္တကေတုဒေဝတာတာတနာပါလကအင်္ဂုလိမာလာတိတုယာတိသောအကျင့်ကဲ့သို့သောစိတ်ဓာတ်မျိုးသည်ပုဒ်တိသဖြစ်သောယဟုလေယဟုလာအပေါ်၌အတ္တိရှိပါပေ၏။ယာတိသောထိုကဲ့သို့သောစိတ်ဓာတ်မျိုးသည်ဝတ္တကေတုလူတ္တဓမ္မဖြစ်ကြကုန်သောဒေဝတာတာတနာပါလကအင်္ဂုလိမာလာတိတုเทวดาအပေါ်ဓနပါဠိသင်အပေါ်အင်္ဂုလိမာလာတို့အပေါ်၌လည်းပဲအတ္တိရှိပါပေ၏ယာဟုလားသာတော်ယာဟုလားအပေါ်မှာသင်ဒုက္ခသန္တရာဝသင်ဒုက္ခကိုယ်ခံသိလို့တဲ့စိတ်ထားနိဗ္ဗာန်ချမ်းသာဥတ္တေနည်းတဲ့ချမ်းသာအမျိုးမျိုးကိုရရှိသိလို့တဲ့စိတ်ထားအဲ့ဒီစိတ်ထားတွေရှိသလိုတစ်ဖက်ကလှမ်းပြီးကြည့်လိုက်မယ်ဆိုလို့ရှိရင်လေနော်မိမိကိုယံသူလို့ဥတ္တေနည်းတဲ့အရှင်ဒေဝတ္တတို့လိုဇနပါဠိအရှင်နာလာဂိရိအရှင်တို့လိုအဲ့ဒီလိုလူသားသမားတွေအပေါ်၌တော်လက်ဆင်းရဲဒုက္ခကိုပယ်ရှားပြေလို့တဲ့စိတ်ထားချမ်းသာဒုက္ခကိုရည်စည်လို့တဲ့စိတ်ထားဒီစိတ်ထားအမြဲရှိတယ်နည်းနည်းလေးမှယော့ပြီးတော့မသွားဘူးဒီဘဝဒီမာလာဆိုတော့မဟုတ်သေးဘူးဥစ္စေတို့ဘုရားအလောင်းသက္ကရာကဖွင့်ထားတယ်နော်ဒီလိုဘုရားဖြစ်တဲ့အချိန်ကမှသာတရားရည်အပေါ်မှာဒီလိုချစ်ချင်းမုံချင်းမရှိဘဲနဲ့စိတ်ဓာတ်ကိုအညီညာထားနိုင်တာမဟုတ်သေးဘူး။ဟိုးအလောင်းတော်ဘုရားတဲ့ကထားနိုင်ခဲ့ပါတယ်။နံပါတ်၁ဆန္ဒရှင်မင်းထုတ်ပြန်ထားတယ်။အလုံးကြားခုကြ။ရန်သူဖြစ်နေတဲ့ဒီသောနှုတ်တော်မုတ်ဆုပ်ကိုနည်းနည်းလေးမှဒေါသအမှဖြစ်ဖက်မိမိရဲ့အစွဲကိုဖြတ်ပြီးတော့ကြည်ကြည်နက်နက်ကြီးလှူဒန်းခဲ့။ချစ်ချင်းမုံချင်းစိတ်ဓာတ်မရှိခဲ့။ဟိုးနန္ဒီယမြောက်ဘုရားတော်ကမိမိရဲ့ခေါင်းကိုကြောက်ခဲနဲ့ထုနေတဲ့ဒီရှင်ဒေဝတာအလောင်းအပေါ်မှာပုံနာအပေါ်မှာလဲနည်းနည်းလေးမှမောတည်တဲ့စိတ်ထားမဖြစ်ခဲ့ဘူးလူတို့သွားရဖြစ်တဲ့လမ်းကိုသွေးဆက်ကိုအခြေခံပြီးလိုက်ပြီးပြပေးခဲ့ဘူးနော်မောသွားတဲ့စိတ်ထားရှိလားမရှိအလားတူပဲဥစ္စေတို့ဝိဓုရဇတ်မှာဆိုလို့ရှိရင်လည်းပုံနာကဘလုကနေပြီးတော့ယူသနာ60လောက်မြင့်နဲ့တောင်ကျောင်းထဲဆွဲပြီးပြစ်ချလိုက်တာပဲအဲဒီလိုပုံနာကဘုံကဘလူတော်လိုပုဂ္ဂိုလ်မျိုးအပေါ်မှာလည်းရန်သူလိုစိတ်ထားမျိုးမရှိဘဲနဲ့ကြကြနက်နက်တရားဟောပြတယ်။မုန်းတဲ့စိတ်ထားရှိလားမရှိ။ဒါကြောင့်ဥစ္စေတို့ခုရဝါတို့အပေါ်၌ချစ်ချင်းမုန်းခြင်းတရားတွေလုံလုံကင်းပြီးတော့မိမိစိတ်ထားလေးကိုမိမိကောင်းစွာထားနိုင်တယ်။အဲဒီလိုထားနိုင်တဲ့စိတ်ထားမျိုးသင်ခုတွေ့မြင်ခဲ့ရတဲ့ဘုရားရှင်မှာရှိပါရဲ့လား။ဒီမျိုးကိုမေ့ကြည့်တော့ရှိတဲ့အကြောင်းပြန်ဖြေထားတယ်။ဒီတော့ဥစ္စေတို့ကိုယ်ပဲသိကြရတဲ့ဘုရားရှင်ကြည့်ပေါ့နော်။ဥစဉ်တို့ဘုရားရှင်မှာဒီလိုမွန်မြတ်တဲ့စိတ်ထားလေးတွေရှိတယ်ဆိုတော့ဒီလိုမွန်မြတ်တဲ့ဘုရားတဆူကိုအကိုးအကွယ်ရှိကခွင့်ရနေတဲ့ဥစဉ်တို့တွေဒီသိပြီးတော့ကံမကောင်းဘူးလားကံကောင်းတယ်အခွင့်သိကောင်းတယ်ဒါပြင်းနဲ့ဒီလောက်နဲ့ရက်နေရလို့မဖြစ်သေးဘူးနော်ရှစ်ဆက်ဖို့တော့ရှိသေးတယ်ဒီတော့ရှင်းစင်းရမယ်ဆိုတာကဘုရားကဒီလောက်တောင်ရှင်းကနေစံပြအဖြစ်နဲ့ကျင့်သွားခဲ့ရင်မိမိတို့ကနောက်ကလိုက်ပြီးကျင့်ရမှာဖြစ်တော့အဲ့ဒီလိုကျင့်တဲ့အပိုင်းတွေမှာနောက်ဆုံးသီလကျင့်စဉ်၊သမာဓိကျင့်စဉ်၊ပညာကျင့်စဉ်တွေကိုဆုံးခန်းတိုင်အောင်လိုက်ပြီးကျင့်နိုင်ဖို့တော့မလိုဘူးလားလိုအပ်နေတယ်နော်နောက်တစ်ခုဘုရားအလောင်းတော်မှာလှမ်းပြီးကြည့်လိုက်မယ်ဆိုလို့ရှိရင်တာတိဂုံနဲ့ပြည့်စုံတယ်အဲ့ဒီတာတိဂုံနဲ့ပြည့်စုံတယ်ဆိုတာနဲ့ပတ်သက်လို့တာတိနဲ့ပတ်သက်ပြီးတော့ဥစဉ်တို့ဖွင့်ဆိုထားတာတာတိ၅မျိုးရှိပါတယ်နော်အဲ့ဒီတော့ဒီတာတိဂုံ၅မျိုးဆိုတဲ့ဥစ္စာကဘာတွေလဲလို့ဆိုလို့ရှိရင်တော့ဥစဉ်တို့ဘုရားရှင်ဘုရားအလောင်းတော်ပါပေါ့နော်အိဋ္ဌာနိဋ္ဌိတာရီတဲ့နံပါတ်1ကနော်
ဲ့တော့အိဋ္ဌနိဋ္ဌိဓာရီဆိုတာကအလိုရှိရနှစ်သက်အပ်တဲ့အာယုန်ဤအပေါ်မှာဓာတိကုန်နေပြည်စုံတယ်အလိုမရှိရမနှစ်သက်အပ်တဲ့အာယုန်ဤအပေါ်မှာလည်းဓာတိကုန်နေပြည်စုံတယ်အဲ့တော့ဒီအိဋ္ဌနိဋ္ဌိဓာရီဘယ်လိုပြည်စုံတယ်လို့မင်းရင်ရဟလာဘိဗိဓာတိအလာဘိဗိဓာတိယတေဗိဓာတိအယတေဗိဓာတိပတန္တယဗိဓာတိနိန္ဒယဗိဓာတိဒုက္ခဗိဓာတိဒုက္ခဗိဓာတိဒီလိုဖွင့်ထားတယ်။ရဟဘုရားရှင်သည်လာဘိဗိလာရခြင်း၌လည်းပဲဓာတိဓာတိကုန်နေပြည့်စုံတော်မူပါပေ၏။ဓာတိဆိုတာစိတ်ဖြင့်နည်းနည်းလေးမှတုံ့လောက်ပြီးတော့မသွားဘူး။လာရလို့လဲဝမ်းသာမှုနည်းနည်းလေးမှမဖြစ်ဘူး။အလာဘိဗိလမ္မယခြင်း၌လည်းပဲဓာတိဓာတိကုန်နှင့်ပြည့်စုံတော်မူပါပေ၏လမ္မယလိုလည်းစိတ်ထဲမှာတုံ့လွတ်မှုနည်းနည်းလေးမှမရှိဘူးယတေဘိအချမ်းရအကျော်အစောရရှိခြင်း၌လည်းပဲဓာတိတုံ့လွတ်မှုမရှိပါအချမ်းရနေရတဲ့ပရိသတ်တွေစိတ်ညာစိတ်ထဲနည်းနည်းလေးမှတုံ့လွတ်မှုမရှိဘူးအချွေးရန်ပရိသတ်